ားလုံးပဲမင်္ဂလာပါကိုရီးယား channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကျွန်တော် channel ကနေ1386ခုနှစ်မဟာသင်းညစာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်1385ခုနောက်တစ်ခုလ15ရက်ခရစ်နှစ်2024ခုနှစ်ဧပြီလ13ရက်စနေနေ့ဟာမဟာသင်းညကျိုးနေ့ဖြစ်ပြီးနောက်တစ်ခုလ16ရက်2024ခုနှစ်ဧပြီလ14ရက်တနင်္ဂနွေနေ့ဟာမဟာသင်းညအကြရက်နောက်တစ်ခုလ18ရက်2024ခုနှစ်ဧပြီလ15ရက်တနင်္လာနေ့ဟာမဟာသင်းညအကြရက်နောက်တစ်ခုလ18ရက်2024ခုနှစ်ဧပြီလ16ရက်နေ့အင်္ဂါနေ့ဟာမဟာသင်းညအတက်ရက်လို့ဖြစ်ပါတယ်။ဘာနုရတာမြရှိသောတင်းကနေကြုံမင်းသည်ဂျာဝစ်ဆန်စနစ်တူသောအစင်တစားကိုဝတ်ဆင်လျက်နဂါးကိုစီး၍လက်ရဘက်ကမြောင်းလက်တစ်ဘက်ကလွှားကိုကန်လျက်ရှင်မြောင်းတော်ကသည်အနောက်သို့ဝင်၏။အနာတဝိနေသမီးကအလတ်စေ၍ပရမိတ်တနမိတာအာတိမီရှိသောဇမမင်းဥကောင်းကိုကန်းသည်ရှိသောကညာတေဝိနေသမီးကခီဥကျိုဆို၍ရက်ဆောင်နေလျက်လှမ်းလှမ်း၏။ဒန်သည်နေသမီးကအဖြူအနီအစိမ်းအပြာအဝါအပြင်မဘာသောအစင်ဖြစ်ပြီးသောအဝိဒ္ဒဇာကိုဝတ်ဆင်လျက်တကြံမင်းကိုစောင်းလင်၏ထို့ကြောင့်မုံမွေးလေကောင်းအံ့မုံနောင်တအံ့စိမ့်မက်များအံ့ပြည်ကြီးကိုပြည်ငယ်ကနိုင်စားပြုအံ့ပြည်ရွာများမိလောင်မှုများအံ့တရေတကြွယ်ကုံတယ်လေလို့တို့ဘေးဥပ္ပတ်ဖြစ်ကုန်အံ့ကျွဲနွားစသောခြေလေးကြောင်းများတေးအံ့ထို့အသားကိုစပြီးလူတို့အံမာပေါက်ပြီးတေဆမှုများကုန်အံ့ရေပိုးတန်ငါပေါ်များအံ့အတောင်ရှိသောကျင်းကတ်တို့ဥပ္ပတ်ဖြစ်ကုန်အံ့စိမ့်ပြည်ပြန့်အံ့ကုန်းတင်ငယ်ရုပ်စွန့်အံ့ဤကမာတင်ညံအဟော်ဒီတင်ညံသုံးမတော့တွင်တမနတင်ညံဖြစ်သောကြောင့်တင်ညံကြပြီးနောက်24မိနစ်တွင်ဥကောင်းစေမင်္ဂလာပြုရာ၏တင်ညံကြသည့်ရက်မှာတင်ငယ်နေနေဖြစ်၏တို့ဖြစ်ရာတင်ငယ်နေသားသမီးတို့မှာပါကြံကျွေးညံကုန်သောနေသားသမီးတို့သည်မိမိတို့၏နေ့အလိုက်ဂါပတိရက်ကတင်လာနေပွားသားသမီးများအတွက်မိမိမွေးနေရန်ကြရာတင်လာရက်ဖြစ်သောအရှိရက်ကိုပရိဝါဒမှဆက်ပြီးလက်ရရက်အဖြစ်ရက်မျက်နှာကိုလှည့်ရွေယူရာတွင်အနောက်ရက်သည်ဂါပရိအရက်ဖြစ်သည်ထို့ကြောင့်အင်္ဂါသားသမီးကအနောက်အရက်ဘရူးသားသမီးကမြောက်အရက်ဇာသပရိသားသမီးကအရှေ့အရက်တောက်တန်နေသားသမီးကတောင်အရက်စနေနေသားသမီးကမြောက်အရက်ရာဟုသားသမီးကရှေ့တောင်တောင်အရက်များသို့မျက်နှာမူပြီးလျှင်မိမိတို့နိုင်အမြင့်ဖြစ်သောတနင်္လာကအုံညွန့်အင်္ဂါကကန့်ကောဘောဓဝုကမြေသာဇာသပရိကချာယာတောက်တာကတပြေစနေကသည်ရာဟုကမြေသာအမြင့်နှင့်နန္ဒူပန်းညွန့်တို့ကိုနင်းချမ်းပြည့်၍မိမိတို့၏အညွန့်ပန်းဖြစ်သောတင်းလာကမြေသာအင်္ဂါကချေယာဘရဝုကတပြေညွန့်ဇာပရိကတီးညွန့်စနေကအုံရာဟုကတပြေဟုသောအညွန့်နဲ့နန္ဒူပန်းဖွင့်ပန်းညွန့်တို့ကိုအတိအသင့်ဆောင်လျက်ရဟနာသုံးပါးမိဘဘုရားဆရာသမားတရားပြန်မှာသူလောကပါလသာသနာတော်ဆောင်သမာဓိဝနှကောင်းမြတ်တို့ကိုပူဇော်ကြော့ပြီးမိမိတို့လူဝါစုဆန္ဒကိုဆုတောင်းပြီးဥက္ကုံစေမင်္ဂလာပြုကြရမည်တင်းညာအကြောင်းနဲ့သည်တင်းငနေနေဖြစ်ရာတင်းငနေနေဘွားသာသမီးတို့သည်မိမိတို့၏ဂါပတိရက်ဖြစ်သောအနောက်တောင်ရက်ရှိတိဘင်ရင်တွင်တင်းငနေအမျက်နှံဖြစ်သောဒန်းညုံကိုခင်းပြီးတင်းငနေနန်းအညုံမန်းဖြစ်သောကန်းကောင်ညုံကိုဆောင်လေတင်းညာအကြက်ရက်နှင့်တင်းလာနေ၌မြောက်ရက်တို့မျက်နှာမူပြီးလျှင်ရေနာသုံးပါးမိဘဆရာတရားပြန်မှာသုလောကပါဠသာသနာတော်ဆောင်နှကောင်းနှမျက်တို့အားလူအစုတောင်းပြီးလျှင်ဦးကောင်းစေမင်္ဂလာပြုကြရမည်အခုဆက်လက်ပြီးတော့1386ခုနှစ်အတွက်ခုနှစ်သားသမီးများဟောစနံကိုတင်ဆက်ပေးသွားပါမယ်တင်းငနေသားသမီးတို့သည်1386ခုနှစ်တွင်စင်တာတွေးခေါ်လို့မည်လောက်ကံငွေကြေးကိစ္စနဲ့ဆက်လင်းပြီးလွှဲချောခြင်းတို့ကြုံတွေ့ရအံ့အခြေတွင်မျက်နှာများပြီးအင်တော်ရေးဘဝရှုပ်ထွေးပွေလင်မှုများကြုံတွေ့ရအံ့ဖော်ရွှေသောပြောဆိုကြောင့်လူတွေကချစ်ခင်ခြင်းကိုခံရတဲ့ကဲ့သို့မနမဆွေမျိုးများကြတွင်မျက်နှာရသောအခြေအနေတို့နဲ့လည်းကြုံတွေ့ရအံ့လုပ်ငန်းသစ်စတဲ့သူများကိုနောက်နေ့ကြံ့ညာမှုများရည်ရွယ်ချက်ပြောင်းလဲစေသောအချက်များနဲ့ကြုံတွေ့ရအံ့ရွှေစုဆောင်ခြင်းမှအကျိုးမြတ်ရရှိအံ့ကျန်းမာရေးတွင်စိတ်သာအားနေခြင်းတဲကြီးလေးဘက်နာစသောယောဂဝိညာဉ်တို့ခံစားရအံ့တနင်္ဂနွေသားသမီးအတွက်ရေရာကတော့မိမိမွေးနေ့နဲ့9:45မိနစ်အချိန်မှာအုံညွန့်ချောင်းညွန့်ကိုအိမ်ဖျားတွင်ကပ်လို့လိုရာဆူတောင်းပါတနင်္ဂနွေသားသမီးအတွက်တနစ်စာကျိုးပေးကဏ္ဍကတော့2:03ညတို့ဖြစ်ပါတယ်တနင်္လာသားသမီးတို့သည်1386ခုနှစ်တွင်မနူရီသောနယ်ပယ်မှာထူးခြားသောပညာရည်မျိုးကိုလေ့လာလိုက်စွာပြီးမင်းမှုအထံဖြစ်ပါကရာထူးနေရာပြောင်းရွှေ့အိမ်ချမ်းမြေအသစ်ရရှိခြင်းတို့ကြုံတွေ့ရအံ့ဘာသာတရားလေ့လာလိုက်စွာခြင်းအပြင်အချိန်ကိုကုန်ဆုံးစေပြီးခြေထောက်နှင့်ညာဘက်လက်မောင်းကိုမတော်တဆထိကိုက်တိုင်ရန်ရရှိနိုင်အံ့ဒီပညာရုံအင်ရွှေဆက်မှုလက်မှုလုပ်ငန်းနဲ့လှပဆံရံဝန်ဆောင်မှုလုပ်ငန်းတို့၌ရည်ရွယ်မြုပ်နှံခြင်းဖြင့်အကျိုးမြတ်ရရှိနိုင်အံ့အခြေတွင်တင်ញင်သောကာလဖြစ်နိုင်သလိုအများကြီးအချစ်ခံရပြီးချစ်သူထားရန်ဝန်လေးနေနိုင်အံ့ဈာမရည်တွင်မင်းအယုံအနေချင်းတန်ယောဂဝိညာတို့ကိုခံစားရအံ့တနင်္လာသားသမီးအတွက်ရတရားကတော့မိမိမွေးနေ့နဲ့9:36မိနစ်အချိန်မှာဓာညွတ်ခုနှစ်ညွတ်ကိုအိမ်ဖျားတွင်ကပ်လို့ပြီးလူအစုတောင်းပါတနင်္လာသားသမီးအတွက်တနစ်စာချိုးပေးကဏ္ဍမှာ3:08တို့ဖြစ်ပါတယ်အင်္ဂါသားသမီးတို့သည်1386ခုနှစ်တွင်ဩဇာရှိသောသူတကြွယ်တို့၏ယုံကြည်မှုကိုရရှိတတ်ပြီးလုပ်ငန်းချက်တွင်လာနိုင်အံ့စိတ်တည်ငြိမ်မှုအားကောင်းစေရန်အထူးကြိုးစားရမည့်ကာလဆိုလျှင်မမပဲ
စိတ်ခွန်အားကြီးတယ်လို့ဖသားကိုလည်းထင်သိရမည်မိသားစုနဲ့မကြာခဏခွဲခွာပြီးလုပ်ငန်းကိစ္စနဲ့အများကျိုးပြုသောလုပ်ငန်းများတွင်တရက်တအားပါဝင်ရအံ့အခြေအကိုခံစားမှုကင်းတယ်လို့နဲ့လိုတာမရရတာမလို့ပြန်များခြင်းအိမ်အောင်ရနိုင်အထူးချစ်ခင်ဆုံးမခြင်းတို့ခံရသောနေ့နေ့ဖြစ်ပါလေကျမ်းမာရေးတွင်စိနေပတ်သက်သောဝင်သောအောင်ကျော်အားနာခြင်းစသောယောဂဝင်များတို့ကိုခံစားရအံ့ငွေကြေးချမ်းကာငှားရမ်းခြင်းကိုထူးဆောင်ခြင်းမှာအင်္ဂါသတိများအတွက်ရတရာကတော့မိမိမွေးနေ့နဲ့9:54မိနစ်အချိန်မှာရွက်လလေးညွန့်ကိုအိမ်ဖျားတွင်ကတ်လို့ပြီးလိုရာဆူတောင်းမှာအင်္ဂါသတိများအတွက်အချိုးပေးခဏမှာ1-4တို့ဖြစ်ပါတယ်ဗုဒ္ဓဦးသတိတို့သည်1986ခုနှစ်တွင်စွန်သာလောက်ကံရသောလုပ်ငန်းနှင့်အချိုးပေးပြီးစနေနံပါသောသူတို့နှင့်တွဲဖက်လှုပ်ဆောင်ရနိုင်အထူးအချိုးပေးပါသည်လူမှုကိစ္စဝဝရရရတွင်တက်ကြွစွာပါဝင်တပြီးလူသူများအရာသူတစ်ပါးအားအတွက်ကောင်းကျိုးဖြစ်ထွန်းစေပါသည်စစ်တပ်ရင်မျိုးမျိုးရောင်းဝယ်ခြင်းမှာအများကြီးနိုင်တယ်လို့အကျိုးဆောင်လုပ်ငန်းများနဲ့လည်းအဆင်ပြေနိုင်သည်အခြေတွင်လက်နက်သောသဘောရှိကအင်တော်ရေးတာယာမှုရှိပြီးထူးထွန်းထက်မြက်သောယောက်ျားကောင်မိမမြတ်တို့နဲ့ဆုံသီးရတတ်သည်ကျမ်းမာရေးတိုင်းတွေ့တူယူရင်ချစီအားနေခြင်းယောဂါနဲ့ခေါ်ယောဂဝင်တာတို့ခံစားရအံ့ဘရူသားသမီးအတွက်ရေရာကတော့မိမိမွေးနေ့နဲ့17:17မိနစ်အချိန်မှာဝါညွန့်လေးညွန့်ကိုအိမ်ပြားတွင်ကတ်လို့ပြီးလိုအားဆူတောင်းပါဘရူသားသမီးအတွက်တနစ်စာချူပေးကနမှာ3-3ရက်တို့ဖြစ်ပါတယ်ရောင်းနေဘွားသားသမီးတို့သည်1986ခုနှစ်တွင်အများကျိုးပြုလူမျိုးရေးကိစ္စတို့တွင်တရဏအားပါဝင်မိတ်ဆွေအပေါင်းအသင်းတို့တရင်ကောင်းနှင့်ကြောစောပြီးလောကိစ္စများအတွက်ပြောင်းရွှေ့ခြင်းကိုမထင်မဲ့ပဲကြုံတွေ့ရပြီးရှင်မျိုးတို့၏တရင်စိုးချာရအံ့ပညာရေးနှင့်ပတ်သက်ပြီးစူးစိတ်တွေရနိုင်ဖြစ်သောရလက်အတိုင်းကိုရှိသောအမင်မှုရအံ့သာသမီရနာရရှိတတ်သောကာလဖြစ်ပြီးသာသမီတို့အတွက်ဂုဏ်ရသောအချိန်ဖြစ်အံ့အချိန်မှကန့်ခဲ့ပြီးလင်မယမကြခဏစကားများရခြင်းဝေရောက်အိမ်နောက်ဘက်တို့တွင်စိတ်ပူပန်ရခြင်းတို့ဖြစ်အံ့ကျမ်းမာရေးတွင်စီလံကြောင့်ပုံဝင်ခြင်းခါအပွင့်ယောဂဝိညာတို့ခံစားရအံ့ယောဂသားသမီးအတွက်ရေရာနေနေကတော့မိမွေးနေတဲ့10:36မိနစ်အချိန်မှာရေတော်ရှိခွက်အင်ပြားတွင်ကတ်လို့ရေတော်ဆူတောင်းပါယောဂသားသမီးအတွက်တနေ့စာချိုးပေးကနမှာ3-8-3ရက်လို့ဖြစ်ပါတယ်ဒါသာပြသားသမီးတို့သည်1986ခုနှစ်တွင်ပညာရေးအထောက်အပံ့ဉာဏ်ရည်ကိုပြည်တွင်လောက်ကန်သောလုပ်ငန်းများနဲ့ယင်းဤမြို့နယ်မှုတို့၌ကျိုးရက်လက်များပြီးလူသမားတို့၏ကွန်ကြီးပမှုမှုဖြင့်အောင်မြင်မှုရရှိနိုင်အံ့ဘာသာရေးတွင်စိုက်ထုတ်မှုအကောင်းလာသလိုအလူတန်းတို့နဲ့မပြတ်ရှိနေတတ်သည်အကျိုးတူဖက်ဆက်လုပ်ငန်းအကျိုးပေးမည်မတင်မှတ်ထားသောသူတို့ဆွေသက်ခံရပြီးဘာသာကြားတို့၏အကူအညီဖြင့်အစဉ်ပြေသွားနိုင်အံ့ခီးသွားရနိုင်ခက်ခဲကြီးငယ်တွေ့နိုင်သည်ကျမ်းမာရေးတွင်စေတိုစေစာအစာတောင်မောင်းခြင်းမှာဘေးဖြစ်နိုင်အံ့အိမ်ချမ်းမြေအစာအုပ်ရောင်းဝယ်ခြင်းမှာအကျိုးရလဒ်နည်းအံ့အချစ်သက်တွေ့မည်အနှောင့်အယှက်ဒုက္ခခံစားရမည်သို့သောဇနီးယောက်ျားကျမ်းမာရေးအနေငယ်ညံ့အံ့မိခင်နဲ့ပတ်သက်၍စဉ်းညရအံ့ကြာသာပြေးသားများအတွက်ရရနေနေကတော့မိမိမွေးနေ့နဲ့17:45မိနစ်အချိန်မှာမေမျိုးပန်း19မိန်ကိုအိမ်ပြောင်းတွင်ကတ်လို့ရလူအားစုတောင်းပါချက်သာပရိသတ်သမီးအတွက်တနစ်စာချူပေးကနမှာ4-1တို့ဖြစ်ပါတယ်တောက်ချသားသမီးတို့သည်1986ခုနှစ်တွင်ခီးသွားရင်ငွေရှာရသောနှစ်ဒါမှမဟုတ်ဆန္ဒကြောင့်ခီးသွားရင်စီးပွားဖြစ်သောနှစ်ဟုဆိုရပါမယ်ပြောစကားတိုင်းလုံဆောင်သည်မှာမလဲဥဆိုရ၌လုံဆောင်သည့်အတိုင်းမှတ်သားပွဲရစကားကြံခဲ့သည်မှာအေကံမလွဲပင်နေရအပြောင်းလဲရာထူးတို့ရန်ရှိသည်အဝင်ခွင့်ကြောင့်ဖြစ်သောငွေချေကြောင့်စကားများရခြင်းနဲ့ကိစ္စအအောင်တို့ပေါ်ငင်းခုံရခြင်းများကြောင့်ဆွေမှုများကြောင့်မျက်နှာမရပဲရှိအံ့လောကစည်းစိမ်ခံစားလို့ပဲအမှောင်ပတ်မရအောင်အထူးကူစိုက်သင့်ပါတယ်အတန်းဆောင်ွယ်လုံအင်တာဗျူးများတွင်မမျှော်လင့်ပဲကြာဆုံးရတတ်တယ်ကျမ်းမာရေးတွင်သွားခရင်သွေးနှင့်ဆန်သောယောဂါတို့ခံစားရအံ့တောက်ကြသားသမီးများအတွက်ရေအနေနဲ့ကတော့မိမိမွေးနေ့နဲ့10:17မိနစ်အချိန်မှာဓာညွတ်ခွနညွတ်ကိုအိမ်ဖျားတွင်ကတ်လို့ပြီးလူအားစုတောင်းပါတောက်ကြသားသမီးများအတွက်တနစ်စာချူပေးကနမှာ5-8လို့ပဲဖြစ်ပါတယ်စနေသားသမီးတို့သည်1986ခုနှစ်တွင်လုပ်ငန်းအတိုက်ခံအကျတဲ့အင်မတန်များသောနှစ်ဖြစ်သလိုအစိတ်ရှိသောလက်နက်ပစ္စည်းတို့နဲ့ဘေးသင့်တက်သည်ဖခင်နေမကြကနာစကားများပြီးစိတ်ထဲမကြေမနက်ဖြင့်ကိစ္စချင်းငယ်တို့ကိုအမြဲပင်ကြုံတွေ့ရတတ်သည်တီပေါချင်းတို့မငွေအလုံးအင်းဖြင့်ငွေဝင်တက်ပြီးတတိရှိစွာစီမံကပ်ကွဲမှသာအလေလွဲမရှိထင်ထိတ်နိုင်မည်ကျမ်းမာရေးတွင်ရင်ကောင်းနှင့်ဤပတ်ဆိုင်ရာယောဂတို့ခံစားရတတ်သည်ပညာရေးကံကောင်းမည်ကျိုးသားတို့အကျိုးခံစားရမည်ဇနီးဘက်မှအမွေနှင့်ရတတ်သည်သူတို့ဘက်အတွက်အမခံသောစာရုပ်စာတမ်းနှင့်ရေးဤသောအမခံမှုကိစ္စတို့ကိုရှောင်ရှားသင့်ပါれစနေသားသမီးများအတွက်ရေရာနေနှင့်ကတော့မိမွေနှင့်နဲ့17:45မိနစ်အချိန်မှာအုံညွန့်ချောင်းညွန့်ကိုအိမ်ဖျားတွင်ကတ်လို့ရလိုရာဆူတောင်းပါစနေသားသမီးများအတွက်တနစ်စာအကျိုးပေးကနမှာ3-8-3ရက်လို့ပဲဖြစ်ပါれအခုဆက်လက်ပြီးတော့1386ခုနှစ်အတွက်မြန်မာနိုင်ငံကံကြမ္မာအကြောင်းကိုတင်ဆက်ပေးပါမယ်ဤနှစ်မြန်မာတက္ကသိုလ်1386ခုနှစ်ကိုစုံမသောဂျိုကပိနတ်အဖွဲ့စီတွင်နှိယအရှင်ဝတ္တပတိမင်းသမတသည်အင်္ဂါဂျိုနှိယဒေနာပတိကကွယ်ရေးဂျိုမှာတနင်္ဂနွေဂျို
နေ့အရှင်သတ္တဝတိလေယာစပြိုးရေးဂျိုမှာဘော်ရူးဂျိုနေ့အရှင်ရတပတိကွန်တိုရေးဂျိုသည်ဂျာသာပရေးဂျိုနေ့အရှင်နေရတသတိတရုဂျိုသည်အင်္ဂါဂျိုလို့ဖြစ်ပါတယ်သုံးမဂျိုနှလုံးပါပဂျိုသုံးလုံးဖြင့်ဖွဲ့စည်းထားသည်ပညာဆိုင်ရာထုတ်တတ်စေရန်နိုင်ငံတကာသက်သူများနှင့်ချိတ်ဆက်ပြီးပညာရှင်များနှင့်ပူးပေါင်းဆောင်ရွက်ခြင်းနိုင်ငံအတွက်ကျိုးပြသောလူသားအချင်းမဆိုင်ရာနှုတ်ဆက်ကိန်းတွင်းမြင့်လာနိုင်ပြီးမသားဖွယ်ကောင်းသောဤချင်းများဖြင့်လူပတ်ဝန်းကျင်တွင်အကျိုးဖြစ်ထွန်းအပ်တဏ္ဍာမယေးဆိုင်ရာအပြောင်းလဲများလူသားချင်းစာနာမှုပြဿနာများကမ္ဘာစင်မြတ်မှညှဉ်းပန်းများသည့်ပြည်သူတို့၏စိတ်ချမ်းသာခြင်းအကြောင်းများနှင့်အနှံ့ငယ်သွေးဖွယ်လာအံ့လမ်းမဆက်သွေးနှင့်ခီးတောင်းဝန်ဆောင်မှုလုပ်ငန်းများမှရောကြလာနိုင်အံ့စာပေနှင့်မီဒီယာလုပ်ငန်းတို့တွင်အခြေခံအဆောက်အအုံဖော်ပြလာသည့်နှင့်မြောက်ထိုလုပ်ငန်းကိုမိခိုသောလူသားပြည်သူတို့၏လူမှုပူလုံစေရန်လုပ်ငန်းရှင်များချိုးသွားလာအံ့ကမ္ဘာတာဝန်ဆုံးနေသောလူနှင့်ပြည်သူတို့သည်ရာသီဥတုပြောင်းလဲခြင်း၏ဆိုးဝါးသောအနေကိုကြုံတွေ့ခံစားရအံ့ရာသီဥတုပြောင်းလဲခြင်းကြောင့်ဖြစ်ပေါ်သောဘေးအန္တရာယ်ကိုကြိုတင်ခံမရန်ခက်ခဲတဲ့ကဲ့သို့လူကလေးပြယောက်ကကြောင့်ဖြစ်ပေါ်ရသောဆိုးရွားများကိုချုပ်ရနိုင်ခြင်းနဲ့အတူပြည်တံသောကြောင့်မျက်နာတို့ထွက်ပေါ်လာခြင်းစသောအဆိုးကောင်းတို့ရဲ့ပေါ်ပေါက်လာအံ့ဘဝဖြစ်စဉ်များကြောင့်ဖိုးနိုင်မှန်းတွေများပြုတ်ပြက်ခြင်းနဲ့ရေလွှမ်းခြင်းမြေချောင်းတို့ပြက်ယိုရင်းခြင်းရင်းနေသရဝါတို့ဘေးကြုံရခြင်းပူဒံလုံခဲ့ခြင်းစသောအခြေအနေများကြုံတွေ့နိုင်အံ့တင်းနဲ့တို့ရဲ့ထွန်းတုံရောကြခြင်းသည်တောင်သူတို့ရဲ့အချိုးမြက်ရောနေခြင်းရှိနိုင်သောကြောင့်ဗနာအေးဆိုင်ရာပမှုမှုကိုတသက်ရန်တာဝန်ရှိသူတို့၏ပမှုမှုဖြင့်ယက်တည်နိုင်အံ့ဆိုးဆိုးထမ်းမင်းသောရာသီဥတုကိုဖြစ်ပေါ်စေပြီးစိုက်ပျိုးရေးလုပ်ငန်းကြီးဒသရိတကိုလည်းထိခိုက်စေသည်အင်ချမ်းမြေလုပ်ငန်းတို့၏ခွန်တန်းချင်းစသောနေဦးရီဆက်လင်းသောအခြေအနေတို့ကြောင့်ပေါ်ပေါက်လာသောကိစ္စရပ်များပေါ်ညှိနှိုင်းကာချမှတ်ဆောင်ရွက်နိုင်အံ့ဖက်ဖက်မှအခွန်ငွေပမာဏကောက်ခံရရှိခြင်းရှယ်ယာဈေးကွက်ကမ္ဘာကမ္ဘာဖြစ်စေခြင်းဘဏ္ဍမူဝါဒဆောင်ရွက်မှုများဖြစ်စဉ်ပြောင်းလဲခြင်းနှင့်လူအချက်များစွာပေါ်ပေါက်နေသောအခက်ခဏအလိုက်ပူးပေါင်းကြံဆောင်၍ငွေကြေးတန်ဖိုး၏ဆန်ကျုံအတက်ကျကိုလည်းဖြစ်လျှော့နိုင်သည်ကုသံရောင်းဝယ်ရင်းနှင့်တည်ထောင်ကြံဆောင်မှုများတိုးတက်လာနိုင်သော်လည်းခေတ်ပြောင်းလဲနေသောသဘောတရားကြောင့်ပြေဝသောအခြေအနေတို့ရောက်ရန်ချိုးပန်းရအံ့နာဂကလာပြိပရင်းနှီးမြုပ်နှံမှုမှအခွင့်အလမ်းများတိုးမြင့်စေပြီးပြည်သူတို့အတွက်ဖန်တီးပေးနိုင်အံ့ပြည်တွင်ပဋိပက္ခများနဲ့အတူရွှေပြောင်းဒုက္ခသည်များ၏ခက်ခဲများကိုဖြေရှင်းရန်ဒေသတွင်ပဋိပက္ခအဖွဲ့များ၏လောက်ဆောင်ချက်ပေါ်ပတ်မှုကွင်ကြီးများဖြင့်ဝိုင်းဝန်းကွင်ကြီးအံ့ကြောက်ကြားသူတို့၏ထင်မှတ်ထားသောလူတန်းများနှင့်၎င်းတို့၏စီးပွားဆန်လုံးတတ်မှတ်ချက်ကြဆင်းနိုင်သလိုဘေးရန်နှင့်ကြုံတွေ့ရအံ့ဆေးရုံစစ်ပေးကန်တို့၏ဗနာရေးလိုအပ်ချက်ကိုထောက်မှတ်ပေးနိုင်ရန်လျှောက်ထားပြင်ချက်များထုတ်ပြန်လာအံ့ပုဂ္ဂိုလ်ဆိုင်ရာထုံးနှက်တိုက်ခိုက်မှုများချွေးနှွေးဝဲရက်လက်များကိုထျောင်တယ်မှဖြစ်စေသောပုံစံများဖြင့်များပြည်သူများကြားထွက်ပေါ်လာအံ့ရင်းချမ်းရေးအတွက်ချီယူသောလုပ်ငန်းစဉ်များသည်ဆန်စနစ်ပြုပြင်ပြောင်းလဲခြင်းများနဲ့အတူလူသားတို့၏ကောင်းကျိုးဖြစ်စေရန်ရည်ကြီးပုဂ္ဂိုလ်များအားထက်အင်တိုက်စူးစမ်းလှုပ်ဆောင်ကြအံ့60သောဥတုဆက်ရှိသောသတ္တဝါတို့၏ပေလူတို့၏တံဖြစ်ပေါ်သောအချင်းရာတို့သည်စိတ်နှလုံးမတမယရှိနိုင်အံ့လေထွက်သိနှံများဈေးကောင်းရရှိပြီးပထမနှစ်ဖြစ်ပေါ်သောသိနှံတို့သည်ပိုးကျပျက်စီး၍နောက်တွင်ထွက်ရှိသောသိနှံတို့သည်အည်သေးကောင်းပြီးဈေးကောင်းရအံ့ကဘာ၏ရှေးရောက်အဝင်တွင်များနဲ့ရေနာမန်းတွင်များအလိုလျောက်ပျက်စီးခြင်းရည်စီလာပျက်စီးခြင်းတို့ဖြစ်ပေါ်နိုင်အံ့ကမ္ဘာနိုင်ငံကြီးများ၏စီးပွားရေးညွန်ကိန်းကြာဆင်းပြီးကမ္ဘာခြေစက်ွက်အတက်ဘက်သူဦးမော်ကစရော့ရှီယာဈေးကွက်အနေဆုံးသို့ကြာဆင်းနိုင်အံ့ကမ္ဘာရေးရစစ်မှတ်မှုသောကာလဖြစ်ပေါ်စေပြီးရန်ချင်းရေးစကားတွင်လူအပေါင်းညီညာစွာတောင်းဆိုသောအချိန်ဖြစ်လာအံ့ပင်လယ်နေသတ္တဝါကြီးများနှင့်ယင်းနေကေစနစ်ပျက်စီးအံ့ဟုတ်ကဲ့ပါဗျာခုကျွန်တော်တင်ဆက်ပေးခဲ့တာကတော့1386ခုနှစ်အတွက်မာတင်းညံသာဟောစတန်ပဲဖြစ်ပါတယ်ရှိရှိပေးခဲ့တဲ့ပြည်သက်ကြီးအားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်